ရခိုင်ပြည်နယ်တွင်ရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့စစ်ရေးတင်းမာနေချိန်မှာ AA စစ်ဦးစီးချုပ်တွေနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့မြို့သားညညွေးအစိုးရ NUG ကထုတ်ပြန်လိုက်ပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်မှာအချိန်မရွေးတိုက်ပွဲဖြစ်နိုင်တယ်လို့ AA ကအခုရက်ပိုင်းမှာသတင်းပေးထုတ်ပြန်ထားပါတယ်။တိုင်းဒေသလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုကိုယ်တိုင်တွေ့ဆုံဆွေးနွေးလိုတယ်လို့အာဏာသိမ်းစစ်ကောင်ဆောင်ကဖိတ်ခေါ်ထားပေမဲ့ AA အနေနဲ့နေပြည်တော်ကိုတွားရောက်မှာမဟုတ်ဘူးလို့ပြောဆိုထားပါတယ်။ဒီလိုအခြေအနေတွေကြောင့်အခုလက်တလောရခိုင်နိုင်ငံရဲ့အခြေအနေUNG နဲ့ AA တို့ရဲ့ဆွေးနွေးမှုတွေနဲ့ပတ်သက်ပြီးဝိုင်းရင်ရခိုင်နိုင်ငံရေးသမားဦးဖေတန်းကိုမြန်မာနောက်ကမေလ18ရက်နေ့မှာဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ပါဆရာ။မြို့သားညညွေးအစိုးရ UNG နဲ့ရခိုင်တပ်တော် AA တို့အကြားတွေ့ဆုံဆွေးနွေးကြတယ်လို့ထုတ်ပြန်ထားတယ်ပေါ့နော်။ဒီပေါ်မှာဆရာအနေနဲ့ဘယ်လိုမြင်ပါလဲခင်ဗျာ။ UNG ကရောဒီစစ်ကောင်စီထက်သာရောပေါ့နော် ULAA နဲ့တွေ့ဆုံဖို့ဖိတ်ခေါ်တာရှိတယ်။ဒါမဲ့ ULAA ကအရင်ကတုံ့ပြန်တာကတော့ကိုရခိုင်ပြည်နယ်တိသားအနေအထားပေါ်မှာမူတည်ပြီးတော့ပါလာဒီလိုနဲ့မပူပေါင်းဘောမပူပေါင်းနိုင်ခဲ့ဘူးပေါ့ဟုတ်ကဲ့အဲ့ဒါကိုနားလည်ဘူးအဲ့ဒါမျိုးပြောခဲ့တာလည်းရှိရဲ့အခုစစ်ကောင်စီဘက်ကဖိတ်ကြားတဲ့အပေါ်မှာရွေးလေးကမတက်ရောက်ခဲ့ဘူးပေါ့ဟောဒါကလည်းသူမဟာမိတ်ဖွဲ့တွေသဘောထားနဲ့လည်းဆိုင်ကောင်းဆိုင်ပါလိမ့်မယ်ဒါပေမဲ့ NUG ရဲ့ဖိတ်ခေါ်ချက်အပေါ်မှာအွန်လိုင်းကဆွေးနွေးချက်တယ်ပေါ့အစီအစဉ်ပေါ်ပြီးတော့တက်ရောက်တဲ့သဘောတော့မဟုတ်ပါဘူး။အွန်လိုင်းကအစီအစဉ်ဖြစ်တယ်။ဖြစ်တဲ့အခါမှာပထမဆုံးအချိန်ပဲဖြစ်တယ်။ပြီးတော့လည်းပဲဒီဆက်ကလည်းဒီနော်ကျွန်တော်တို့အစီအစဉ်ရှိဖို့နှိုက်ကလည်းအဲ့လိုဟိုကိုယ့်အနေနဲ့ကိုယ်ပဲဒီနေဥပဒေမှာပါပဲကိုယ့်ရဲ့ဒီရှင်းနဲ့ကိုယ်ဟိုရက်တည်ငယ်လူတွေပြောထားခဲ့တဲ့အတွက်နဲ့ဒါကတော့တိတ်ပြတ်ထိတဲ့ဝင်ဆွေးနွေးပြီးတော့အဖြေရှာတဲ့လူရမျိုးတော့မဟုတ်ဘူး။ကျွန်တော်တို့အဖွဲ့အစည်းနှစ်ခုဟိုဒီပနာမပေါ့နော်ပနာမမိတ်ဆက်ပုံစံမျိုးနဲ့တွေ့ဆုံတဲ့ပုံစံမျိုးပေါ့ဟိုနိုင်ငံရဲ့ယဉ်ကျေးမှုအရလက်ခံတွေ့ဆုံရတဲ့သဘောမျိုးပဲဖြစ်ပါလိမ့်မယ်အဲ့ဒီပေါ်မှာတော့ဘယ်လိုခေါ်မလဲအဖြေတစ်ခုခုတော့ဒီဘက်ကပေါ့နော်ဟိုဆွဲထုတ်နိုင်တဲ့အခြေအနေမျိုးတိသဘောတူညီချက်တွေတော့ရှိခဲ့မယ်မဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါရခိုင်တပ်တော် AA အနေနဲ့အာဏာသိမ်းစစ်ကောင်စီအပေါ်မှာဘယ်လိုမျိုးသဘောထားရှိနေပါသလဲခင်ဗျာဒီကောင်တွေနဲ့အဲကြမှာငင်းရည်တိရောက်ထားတယ်ဆိုရင်ဘာမှဂရီကူမရှိဘူးဂရီကူလည်းမရှိဘူးဟာလုပ်ပြရမယ့်တာဝန်လည်းမရှိဘူးဟောဒါကြောင့်သူစစ်ကောင်စီကိုဟိုအစီအစဉ်သွားမတက်တဲ့ဟာမှာလည်းသူ့အနေနဲ့ဒီလိုဟိုဂရီကူတွေလည်းမရှိတဲ့အတွက်ရှင်းနေဝဲတွေလည်းမရှိတဲ့အတွက်သူ့ဒီအစီအစဉ်ကိုသူ့ဘက်ကမတက်ဘူးလို့ကျွန်တော်မြင်တယ်ဒါကြောင့်ဒီဘက်ကခံစားမှုကတော့အော်ကျွန်တော် ULA အတွက်ကတော့တိတ်တွင်းတဲ့ပုံမပေါ်ဘူးပေါ့နော်ဒါပေမဲ့လောလောဆယ်အခက်အခဲခံပြနေတဲ့မှာအခက်အခဲတွေဖြစ်နေတာပေါ့စီတိမမှုတွေဖြစ်နေတာပေါ့အဲ့ဒါကတော့ပြည်သူတွေကိုလည်း ULA အတွက်ကသတိပေးထားတာတွေရှိရယ်ပေါ့စီကတော့သူ့အနေနဲ့ဆက်ပြီးတော့တင်းမာနေဖို့ပဲရှိတယ်ဘာလို့လဲဆိုတော့စစ်ကောင်စီဘက်ကလည်းပဲအုပ်ချုပ်ရေးရန်တရားတွေဖြစ်စီရတို့တရားစီရင်ရေးဒုက္ခတွေဖြစ်စီရတို့ပြီးတော့ ULA ဘက်ကအုပ်ချုပ်ရေးအဖွဲ့ဝင်တွေကိုဖမ်းတာတို့နော်ဒီကုန်းဒီစီစီမှုကိုပြတ်တောက်အောင်လုပ်တာလို့အဲ့လိုနေတိုင်းပေါ့နော်အဲ့ဒီလုပ်ငန်းတွေကိုလုပ်နေတဲ့အခါမှာဒါကတတိလဲပေးပြီးပြီနော်ဒီနတ်ဘက်တိုင်းကိုပုံလိုက်တာဘုရားကတတိပေးပြီးပြီဒါဆိုတဲ့အဲမှာဒါကသူတို့ကအဲ့လိုဆက်လုပ်နေနေဆိုရင်တော့ရွယ်ဒီ ULAA နဲ့မြန်မာတပ်မတော်ကြားမှာတော့တိုက်ပွဲကတော့မရောလို့ဒီဖြစ်လာမယ်အနည်းငယ်များတော့ကျွန်တော်ဖြစ်လာနိုင်တယ်ဒါကြောင့်သူအနေနဲ့တော့ဒီဘက်ကိုဟိုတိတ်ပြီးတော့စီးရရပဲဖြည့်ရှင်းမှုလောလောဆယ်အခြေအနေမြင်နေပေါ့နော်ဟိုဘာလို့ဆိုနိုင်ငံရေးကတိကိုမရှိခဲ့လို့ပါမြို့သားညညရဲ့အစိုးရ NUG ရဲ့တော်လှန်ရေးပေါ်မှာရောဆရာအနေနဲ့ဘယ်လိုသုံးသပ်ချင်ပါသလဲခင်ဗျအဲ့ကျ ULA ကတော့ဘယ်လိုသုံးသပ်လဲမသိဘူးကွာကျွန်တော်ပုဂ္ဂိုလ်ရေးရပြောရရင်တော့ဒီချိန်မှာတော့ဟိုဘယ်သူ့ဘုံမှာကျွန်တော်တို့တွားပြီးတော့ယုံကြည်လို့တော့မရဘူးပေါ့နော်ဟုတ်အကုလုံးကကိုအကျိုးအတွက်လုံဆောင်နေတဲ့အခြေအနေမျိုးမှာသူတို့ရဲ့ဂရီကိုတွေကကျွန်တော်တို့စိတ်မရှာရဘူးပေါ့ပြီးတော့ဂရီကိုပေးပြီးတော့ဖော်ဆောင်နိုင်တဲ့အင်အားလည်းမရှိသေးဘူးပေါ့အခြေအနေလည်းမရှိသေးဘူးဒါကြောင့် NUG ကိုလည်းကျွန်တော်တို့ကဒါဟိုနိုင်ငံရေးအရာပေါ့နော်သဘောထားတင်းပါတယ်ဆိုတဲ့ပုံစံမျိုးမဟုတ်ပဲဒါဆက်ဆံတဲ့သဘောမျိုးလိုပဲကျွန်တော်တို့ကသုံးသပ်တယ်ပြီးတော့ NUG ဘက်ကလည်းဒါကသူ young လည်းပဲအလားငါတို့ကိုထောက်ခံပြီးငါတို့နဲ့ဒီလှုပ်ဆောင်ပြီးပူးရဲလှုပ်ဆောင်ပြီးဆိုပြီးတော့တနာယူလို့တော့မရဘူးပေါ့သူ့ဘက်ကလက်တွေ့ဒီ ULA နဲ့ပတ်သက်ပြီးတော့ခိုင်တီနဲ့ပတ်သက်ပြီးတော့
ဘာတွေဆောင်ရွက်ပေးမယ်ဘာတွေအခွင့်အရေးပေးမယ်ဘယ်လိုမျှော်မှန်းချက်ရှိတယ်ဆိုတာကိုဟိုဆက်ပြီးတော့လုပ်ဆောင်ရအောင်မှာပေါ့။ဟောဒီပါဇက်ကလေနေနဲ့ပြောယူနေတော့ဟောကျွန်တော်ဘုသူ့ဘုံမှာသွားပြီးတော့ကျေးဇူးတင်ဖို့လည်းမလိုဘူး။ကျေးဇူးတင်ကြအကြောင်းလည်းမရှိဘူးပေါ့။အခုဒီကိုယ်ရခိုင်ပြည်နဲ့ပတ်သက်ပြီးတော့ ULA ရဲ့ဥဆောင်မှုအောက်မှာပဲအဲကျွန်တော်တို့ကနိုင်ငံရေးစီအရှိန်အောက်မှာပဲကျွန်တော်တို့ပြည်သူတွေကတော့ရုံးကန်ရမှာဖြစ်ပါတယ်။အန်ယူဂျီကတော့ရခိုင်ပြည်နယ်အစိုးရရခိုင်ပြည်အစိုးရစေတကားလုံးလည်းသုံးသွားတာပေါ့နော်။အော်ဒါကလည်းသူတို့အနေနဲ့အဲဒီပေါ်မှာအဲဒီဆက်ကိုညှိသိမ့်တဲ့အနေနဲ့ပေါ့ဒီဆက်ကတဘောကြမယ်ဆိုကလုံးမျိုးကိုသုံးသွားရှိမှာဖြစ်တယ်။ဒီချိန်မှာအဲ့လိုသူကအာဒါဒီလိုပဲသုံးသွားမယ်အဲဒီ jewelry နဲ့ဆက်ဆံတဲ့အခါမှာလည်းဒီသဘောတရားအတိုင်းပေါ့နော်ရခိုင်ပြည်နယ်ဆိုတဲ့သဘောဟိုပေါ်မှာမူတည်ပြီးတော့ဆက်ဆံသွားမှာတော့မဟုတ်ဘူး။ဟိုဆိုတော့ဒါဒါတွေလည်းပဲကျွန်တော်တို့အချိုးယူလူတို့ညောင်ရီလောင်းတဲ့ရှင်ပေါ့နော်။အော်ဒါတွေကိုတော့အော်ဆက်ပြီးတော့တုံးနေပြီးတော့အော်ဒီလိုဖြစ်သိမ့်နေမယ်ဆိုတာကနိုင်ငံကြီးမှာအာတော်တော်ကိုနှုတ်ရဲ့အဖွဲ့အစည်းတွေပဲအဲရကောင်းရပါလိမ့်မယ်အဲအဓိကကတော့ UAD အဲ့လိုပြောလာပြီဆိုရင်တော့အော်ဒီ NUG ကအဲ့လိုပြောလာပြီဆိုရင်တော့ဟိုသူတို့ပြောခဲ့တဲ့စကားအပေါ်မှာပေါ့နော်ဟိုသူတို့တာဝန်ခံရနေမှာပေါ့တာဝန်ယူရနေမှာပေါ့အဲ့တော့နောက်လည်းအဲ့ဒီအသုံးအနှုန်းမျိုးတုံးနိုင်တော့ပိုကောင်းတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအနေနဲ့ရခိုင်ပြည်သူတွေအပေါ်မှာဘလို့သတင်းစကားပါခြင်းပါတယ်ခင်ဗျာအဓိကကတော့ကျွန်တော်ရခိုင်ပြည်မှာအခုဟိုမိုးဥရဒီလည်းရောက်လာပြီကဒီသူတွေစာဝတ်နေရေးအတွက်အဲတော်တော်ကိုအခက်အခဲရှိနေတဲ့အချိန်ကာလဖြစ်တယ်အဲလယ်သမားတွေကလည်းလေယာဉ်တစ်ခုအစီအယူလုံငန်းခွင်ကိုဟိုဝင်ရတော့မဲ့အချိန်ကာလဖြစ်တယ်အဲပြီးတော့ရခိုင်ပြည်ရဲ့စီးပွားရေးကလည်းတအားကျဆင်းနေတယ်အလူငယ်လူတွေလည်းအဲနိုင်ငံသားကိုဖွဲ့ကုန်ပြီးတော့ကုန်တော့အဲလိုဟိုစာဝတ်နေရေးအခက်အခဲအဲမပြည့်စုံတဲ့အချိန်မျိုးပါပေါ့နော်ဟိုတိုက်ပွဲတစ်ခုဖြစ်လို့ဆိုတော့စီအောင်လည်းတန်းနေတယ်ပေါ့အဖြစ်စီအောင်လည်းတန်းနေတဲ့အခါမှာအာကျွန်တော်တို့ကဒါကဖြစ်ပါနဲ့ဆိုလို့လည်းမရဘူးမဖြစ်စေချင်တဲ့ဆန်နဲ့ပြောလို့လည်းမရဘူးဆိုတော့ဒီ NUG ဒီစစ်ကောင်စီနဲ့အဲဒီ ULA ကြားမှာဂရီကိုတွေလည်းမရှိဘူးဆိုတဲ့အခါမှာကျွန်တော်ဒီစစ်ပွဲကတော့အချိန်မရဖြစ်နိုင်တယ်ဆိုဒီဘက်ကလည်းတင်ရချက်ထုတ်ပြီးသားဆိုတော့ဖြစ်ဖို့လည်းများပါတယ်ဒီတိုင်း ULA ရဲ့လုံငန်းရှင်တွေကိုစစ်ကောင်စီကနှောက်ရှက်တယ်တားဆီးတယ်အဲ့ချက်တယ်ဆိုရင်တော့ဒါရှိရှိဆက်ပြီးလဲတိုက်ပွဲတွေကတော့ဖြစ်မှာလို့ကျွန်တော်မြင်နေရှင်းမွေးရှင်းရိတ်ကတော့တန်းနာပေါ့အဲ့ရောက်ကျွန်တော်တို့ဖက်ကပြင်ဆင်နေရရှိတာဒီလိုပဲအပြည်သူတွေကစိုးစီးပြင်ဆင်ထားကြဖို့ပေါ့နော်ဒီပွဲနဲ့ပတ်သက်ပြီးတော့ပြင်ဆင်နေရရှိလာမယ်အဲစားရေးရိတ်ခါပိုင်းနဲ့ပတ်သက်ပြီးတော့မြို့ထိုင်မှုနဲ့ပတ်သက်ပြီးတော့ပြင်ဆင်နေရရှိလာမယ်အဲအဲ့လိုပေါ့အကုန်လုံးကိုကြိုပြီးတော့ပြင်ဆင်ထားတာအကောင်းဆုံးပဲလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုလိုဖြည့်ချပေးတဲ့အတွက်ဆရာဦးဖိတ်တန်ကိုမြန်မာနောက်ကကျေးဇူးအထူးတင်ပါတယ်ခင်ဗျာ